မင်္ဂလာပါရှင်ပအိုးရစီဟာတင်စီထားတဲ့လေယာမြေတွေအစားရှမ်းတွေရဲ့တတုံးမြေကိုပြန်ပေးမယ်ဆိုတာကိုရွာသားတွေကလက်မခံကြပါဘူးရခိုင်မှာအင်တာနက်ပြန်ဝင်ပေးဖို့တောင်းဆိုပြီးနောက်ပိုင်းအဖမ်းခံရသူနှစ်ယောက်ဟာအမတ်ခံနဲ့ပြန်လွတ်လာခဲ့ပါတယ် ကစင်ပင်တဲ့အတွင်း2020ပြည့်နှစ်ရွေးကောက်ပွဲမှာမဲယုံပေါင်း856ကိုရရှိတဲ့ထဲကတမ်တော်သားတွေနဲ့တမ်မိသားစုဝင်တွေမဲပေးရမယ်မဲယုံပေါင်း59ယုံရှိတယ်လို့ပြည်내ရွေးကောက်ပွဲကော်မရှင်ကပြောပါတယ်။ရှမ်းပြည်တောင်ပိုင်းစီစံမြို့နယ်အတွင်းကတသိမ်းမြေယာတွေကိုချွတ်ချက်မရှိပြန်လည်ဆွတ်လုပ်ပေးဖို့တောင်းထူတွေကတောင်းဆိုလိုက်ပါတယ်။ တောင်ကြီးမြို့မှာဇွန်လ၂၀ရက်နေ့ကတည်င်းစာရှင်လွန်ပွဲပြုလုပ်ပြီးတိရခန့်တိုင်းရင်းသားတွေလက်တွေ့ကျင့်တုံးနေတဲ့တလိထုံတန်းမြေယာစနစ်ကိုအတိမပြုပေးဖို့နဲ့ပိုင်ဆိုင်ခွင့်စီမံခွင့်ကိုလေးစားလိုက်တာဖို့တောင်းဆိုခဲ့ပါတယ်။အဲဒီပေါ်မှာလေဓမာအကျိုးစီးပွားဦးတည်ပြီးတောင်းသူတွေရဲ့ပိုင်ဆိုင်ခွင့်နဲ့တလိထုံတန်းအခြေခံပြီးကူညီဖြည့်ရှင်ပေးဖို့တောင်းဆိုလိုက်တာဖြစ်ပါတယ
Pinson Jiwa Osune, Nanjo Jiwa Osushi, Miarigo, Kamaya, Linneton, Linnelita Yendria, Tainsi Takera Pitello, Tanduria Piovare. Akulashimaro, Mia and Yembamu Pipane, Sisa Mune at Dringa, Tandu Konesejoha, Paina Juzo Munele, Dea Suesu Cantayare, Lo, Dida can Tanduria Piovare. Ogo by Ochoquina Dida, Sisa Mune, Dringa, down to the Ajoye, Mi Ega Natanjo, a Ting Hanayabi, Dira Kandria Biobacha Ya, Mia Ega, the Yajoda, Dumdoga, the Yawen, Tensi Tachan Pibi, Ja Ega, the Tanguyama, Diawen, Tensi Taram, Ho Bulu, Diabare. Jiwa by the Doniago, Tensi me a Sato Bembe Makesago, Sisa and Jiwa Tariga, Kanka like Bare. So as today, me things ida go kaya ready da kane toa asato yo people subi, sisamyo, konsu osu, nam down jayaga, me ega nea jogo, gomye me po mapibare, gomye me poye, the top yon di mapidaja, yadu yadare, the bomber to the toa, so laila sashi yanima, dry out tasi ketabare. Let me think see Kayara ha, but old down to ripsy go me me for me near ha, shan you do your diary yet, the topsy barre. But oh, you are also ye murre, me think see Kayara do the yet gozalere, shan bardine, shan lunga quadre, so lala, sashe and nema, sune cabby, but old down to ripagale, eddy neago, maluchimbu, do do me neago, web, and luchandelo, pure so barre, did it ring or shan tan doesn't the dintanaga, people tar up your barre. In an example, people down so mujo, Yasusi Pomane, a moving can hire, Chop Yunga, Lungenea, Sweater than Kayabina, Amakane, Lumia Lavare. Sweater than Kayabina, Lumia Ladu Neagaro, Chop Yunga, then I dream you set the Lungemia at Jim, Okata, Kuni so Haine, a Jambe Yashi, Kumiza Ando Pibare. Tuduniago, Solila, Satonia name Menapanga, Chop you mune, Tiayoma, Switchet in Lida Pibi, Tayosigo, Chattingaze, Amakane, Lumia Lakera, Pitelo, Kayan Gashing up, Yobare. Then I dream you set the Lungemia at Dinga, Lunget Choha, Yakine, Chimpine, Blowa Dirima, Inanna Light, Pitarago, Pianpun Pipo Adra, Picate Zola Nasata Yenea, Chop you mule Winwama, Venus and Bodri, Kainsang, Tonsu Ketabare. Erina, Usan Dunia Pite, Kunisu Haine, Kumis Anduha, Ninsusi Pomane, a Mupun Kayabi, Sweat Tink and Layaraba. Did the Ding or Narendara the Din Hanaga, Pipo Tarapipare? ကြားပြီနယ်လိုက်ကောမျိုးနဲ့စမှုစုံမှာတဘာဝပတ်ဝန်းကျင်ဆိုင်ရာတရားမှုအကဲဖြစ်ခြင်းအီအိုင်အေမလုပ်ဘဲတိစောင်းနေတဲ့တတုတက်ဆင်ဆက်ယုံကြောင့်တဘာဝပတ်ဝန်းကျင်ပစ္စည်းမှာကိုတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကစိုးရိမ်နေကြပါတယ်။စေယုံလေပတ်မဲ့ဆိုရင်အတုံးပြူတဲ့ဓာတုပစ္စည်းတွေနဲ့စွန့်ပစ္စည်းတွေကြောင့်တဘာဝပတ်ဝန်းကျင်ကိုထိခိုက်မှာဖြစ်တယ်လို့မြ
Pare. လွဲကော်မျိုးရဲ့စမှုစုံနဲ့အနောက်မြောက်ဘက်တမိုင်ခွဲခန့်အကွာမှာတည်ရှိပြီးစက်ရုံတိဆောက်ရေးခွင့်ပြုမဲ့ကိုပြည်နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာန EDC ကမတိလိုက်ပဲနဲ့ရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကနေတရရဲ့လုတ်ပိုင်ခွင့်ပြုတာဖြစ်တယ်လို့သိရပါတယ်။
ကြားပြီနဲ့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားရေးမှုဦးစီးဌာန ဥပဒေအရကတော့EIA စတင်ဆောင်ရွက်မယ်ဆိုရင်အရက်ဖက်အဖွဲ့အစည်းတွေနဲ့ဒေတာခံတွေပိုင်းရမယ်လို့ဖော်ပြထားပါတယ်။ကိုဘတ်စာ ဒီတဲ့င်းကိုကနိုင်ယာဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ဆက်လိုက်မယ်နော်3 Ethnic Language TV လို့ခေါ်တဲ့တိုင်းသားဘာသာရုပ်သံအစီအစဉ်ကတော့နိုင်ငံတကာမြန်မာသတင်းအဖွဲ့ BNI ရဲ့အဖွဲ့ဝင်တွေကနေထုတ်လုပ်ပေးပြီးတော့ ဒီဗီဗီရုပ်သံသတင်းဌာနမှနေ့စဉ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။မြန်မာအစီအစဉ်ကတော့ဘီအန်အေရဲ့အဖွဲ့ဝင်ဖြစ်တဲ့ကျမတို့ရဲ့သတင်းနဲ့မီဒီယာကွန်ရက် ဝိုင်းတော့ဒါရီကနေတာဝန်ယူထုတ်လုပ်ပြီးအပတ်စဉ်တင်းနယ်လာနေညနေငားနိုင်၄၀ခန့်အချိန်မှာထုတ်လွှင့်ခဲ့တဲ့သတင်းတွေကိုမြန်မာလိုစီစဉ်တင်ဆက်ပေးနေတဲ့အပြင်ထိုင်းမြန်မာနယ်စပ်တရုတ်မြန်မာနယ်စပ်ကသတင်းတွေငင်းချင်းဆွေးနွေးမှုရွှေ့ပြောင်းအလုပ်သမားကိစ္စစီးပွားရေးပညာရေးစီးရင်နိုင်ငံရေးနဲ့ သူရဲ့အလိုက်တိုင်းသားဘာသာစကားပြောမြန်မာစာတန်းထိုးနဲ့တင်ဆက်ပေးနေတာဖြစ်ပါတယ်။ရေးကြီးတော့ဗောတိုင်းသားဘာသာနဲ့ဆိုကရင်ပြည်နယ်အတွက်ကရင်စကားအရေးကြီးတယ်လို့ကချင်ပြည်နယ်အတွက်ကချင်စကားအရေးကြီးပါတယ်။အဲ့ဒီအတိုင်းမှာရခိုင်ကစမွန်ရှမ်းအကုန်လုံးအရေးကြီးတဲ့ဘာသာစကားဖြစ်ပါတယ်။အဲ့ဒီမိခင်ဘာသာစကားနဲ့ပြောပြီးမှတင်ဆက်တဲ့ channel တွေဆိုရင်တိတ်အရေးကြီးတယ်အရွေးကောက်ပွဲပေါ့နော်အရွေးကောက်ပွဲလည်းအလွန်တရာမှအရေးကြီးတယ်အခုဆိုရင်ဒီ online နိုင်ငံတကာအဖွဲ့အစည်းတွေကပံ့ပိုးကူညီပေးခဲ့တာပါဒီလိုမျိုးနှစ်ရှည်လာများတိုင်းသားတွေသူတို့ဘာသာစကားနဲ့တင်ဆက်လာတဲ့တိုင်းသားဘာသာစကားရုပ်သံအစီအစဉ်ကတော့အကူအညီအထောက်ပံ့တွေရက်သွားမဲ့အခြေအနေမှာလည်းရှိနေပါတယ်အခုလိုမျိုးဆက်လက်ပြီးတော့မပြတ်မကွက်ထုတ်လွှင့်နိုင်ဖို့အတွက်လည်းအကူအညီအထောက်ပံ့တွေလိုအပ်နေတာဖြစ်ပါတယ်ဒေါ်နာဒီအလူရှိနေအနေနဲ့ ကျွန်တော်အနေနဲ့လည်းလွန်စေချင်ပါတယ်ဘာလို့လဲဆိုတော့လူထုနဲ့ထိဆက်မှုဟာဒီဟာပဲရှိတယ်ပရင့်မီဒီယာအခုအချိန်မှာတအားခက်ခဲလာပြီဒါကြောင့်အွန်လိုင်းတီဗီအွန်လိုင်းအစီအစဉ်တွေအတိတ်အရေးကြီးလာတယ်ဒါကြောင့်ဒီဟာတွေကရှက်ဆက်ပြီးမှလည်းလုတ်ဖို့လိုတယ်ဒါကြောင့်လည်းဒေါ်နာဒီအနေနဲ့အလူရှိနေနဲ့နည်းနည်းတော့ဒီဟာကိုဆက်လက်ပြီးမှကူညီပေးဖို့လိုတယ်ဆိုတဲ့ဟာကိုကျွန်တော်တင်ပ
ကိုရောင်းရှိတဲ့ထဲကတမ်းတော်ဓာရီနဲ့တမ်မီတာစုဝင်တွေမဲပေးရမယ်မဲယုံပေါင်း53ယုံရှိတယ်လို့ပြီးနေရွေးကောက်ပွဲကော်မရှင်အဖွဲ့ယုံခွဲပြီးနေရွေးကောက်ပွဲအရာရှိတွန်းညွှန်ကြရေးမှုအထွန်းအောင်ခံရပြောဆိုလိုက်ပါတယ်တည်တည်တင်းကိုအမိယာတင်ဆက်ပေးပါမယ်ရှင် တမဲယုံ53ယုံရှိတဲ့အနက်53ယုံကတမလို့သားရီနဲ့တမိသားစုဝင်တွေဟာအယက်သားရီနဲ့အတူမဲပေးရမှာဖြစ်ပြီးကြံမဲယုံတယုံကတော့အယက်သားမဲဆန္ဒရှင်တွေမပါပဲတီးတန့်မဲပေးရမယ်မဲယုံဖြစ်တယ်လို့ပြောပါတယ်လိုက်တဲ့အခါကျတော့ကျွန်တော်တို့ကချင်ပြည်နယ်အတွင်းမှာနော်ဒီတမလို့သားရီမဲပေးမဲယုံပေါ့နော်အားလုံးပေါင်းကျွန်တော်53ယုံရှိတယ်53ယုံမှာ54နှစ်ယုံကကျွန်တော်တို့ဒီ အရက်ဘက်ကအရက်သားမဲဆန္ဒရှင်တွေနဲ့အတူပေါင်းပြီးတော့မှမဲပေးမှာဖြစ်တယ်တယုံကတော့ကျွန်တော်တို့တက်တီးတဲ့ကျွန်တော်တို့ပေးရမှာဖြစ်တယ်အဲ့တော့ဒီ
ကျွန်တော်တို့ဘုဒ္ဓဟူကကျွန်တော်တို့ပူတာဟူကကျွန်တော်တတ်သိရက်ွက်ပေါ့ကချင်ပြည်နယ်ပူတာဟူမြို့နယ်အတွင်းမှာရှိတဲ့တတ်သိရက်ွက်မှာအရသားတွေနေထိုင်ခြင်းမရှိတဲ့အတွက်အခုလိုမျိုးတည်တံ့ပုံစံဖြစ်သွားရတာလို့ပြောပါတယ်ဒါပေမဲ့လည်းမဲယုံကိုတော့တတ်ရက်အပြင်မှာပဲဆောက်လုပ်ပြီးမဲပေးဖို့ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါတယ် ခုနှစ်ဖေဖော်ဝါရီလအတွင်းကဆွေးနွေးခဲ့ကြတဲ့တက်တွင်းမဲယုံတွေကိုတက်ပြင်ပထုတ်ရေးကိုပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်အသီးသီးတို့ကအတီးပြုခဲ့ကြခြင်းဖြစ်ပါတယ်တက်တွင်းမဲယုံတွေကိုတက်ပြင်ပကတင့်တော်တဲ့နေရာတွေမှာထားရှိဖို့နဲ့လွှတ်တော်အသီးသီးရဲ့ရွေးကောက်ပွဲနှီးဥပဒေပြင်ဆင်တဲ့အချက်တွေကိုမေလကုန်ပိုင်းမှာပြည်ထောင်စုလွှတ
ကျွန်တော်တို့ကအရှက်ထဲရမေးဆန္ဒရှင်တွေအတူမဲပေးနိုင်မှုအတွက်ကိုကျွန်တော်တို့သက်ဆိုင်ရာတိုင်းစစ်ဌာနချုပ်တွေနဲ့ကျွန်တော်တို့ညှိနှိုင်းပြီးဆောင်ရွက်တယ်ညှိနှိုင်းပြီးတော့မှကျွန်တော်တို့ဒီတထဲမှာရှိခဲ့တဲ့မဲယုံတွေကိုအဲသူတို့တက်အပြင်းမှာရှိတဲ့သူတို့တက်အခြေစိုက်တဲ့ရက်ွက်ကြီးရအုပ်စုရဲ့မဲယုံတွေမှာကျွန်တော်တို့မိဆက်ရမိဆက်ရကျွန်တော်ပေါင်းဆက်ပြီးတော့မှကျွန်တော်
ဒီကနေ့ဒီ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 နေ့
ဒီကနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီမှာအစီအစဉ်ကိုတော့လွတ်လပ်စွာစီးရင်ခွင့်ရှိရမယ်ပေါ့ဒါတွေကတော့ဒါဒီမှာတို့အဲတို့ကိုယ်နိုင်ငံလည်းအကုန်လုံးလွတ်လပ်လပ်ပေးပိုင်ခွင့်ရှိရမယ်ဒါမှမဟုတ်ဆိုရင်ဘယ်မှာထည့်မယ်ဘယ်လိုထည့်မယ်ဆိုတာကမပြောဘူးဆိုဘယ်လိုတည်ပါလဲအဲစစ်တပ်တွေကတတ်ထားရတယ် မြန်မာတိုင်းငံလုံးမှာပြီးခဲ့တဲ့2045ခုနှစ်အတွင်းတွင်ရွေးကောက်ပွဲတွင်ကတက်တွင်မဲယုံပေါင်း844ရုံရှိခဲ့ပြီးတက်မတော်သားတွေနဲ့အတူနေတဲ့မိသားစုဝင်တွေမဲထဲဖို့လဲမဲယုံပေါင်း100ကျော်ရှိခဲ့တယ်လို့သိရပါတယ်ရှင်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆောင်မြေ့ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်က